ကိုဗစ် -19 ကြောင့်မတ်လ29ရက်နေ့ကစတင်ပိတ်လိုက်တဲ့မန္တလေးဈေးကြိုတော်ကိုယောဂကူးစက်မှုမရှိဘဲစိတ်ချရတဲ့အနေအထားရောက်ရုံသာမကညွန်ကြားချက်ရမှသာဈေးဆိုင်ခန်းအားလုံးပြောင်းဖွင့်မယ်လို့အစိမ့်မြင့်ဈေးကြိုတော်နဲ့တိုက်တန်းကြီးအကျိုးတော်ဆောင်ဖွဲ့ကပြောပါရယ်လက်ရှိမှာတော့မန္တလေးဈေးကြိုမှာရှိတဲ့ဆိုင်အချို့ကိုခိတ္တပိတ်ထားပြီးကုန်စင်းကုန်ကြောက်တန်းကားဆိုင်တွေကိုဆက်လက်ဖွင့်လှစ်ထားတာဖြစ်ပေမဲ့ဈေးတယ်နဲ့ဈေးဝယ်သူထိတွေ့တဲ့အချိန်ယော့နေစေဖို့အသင့်ထုတ်ပို့ထားတဲ့ပစ္စည်းတွေကိုသာရောင်းချခွင့်ပြုထားတယ်လို့ဆိုပါရယ်လက်ရှိဈေးပိတ်ထားချိန်အတွင်းမှာတိုင်းပြည်သက်ဦးစီးဌာနနဲ့မန္တလေးမြို့တော်စီမံသားရေးကော်မတီတို့ကပူးပေါင်းပြီးပိုးသတ်ဆေးဖြန့်ဖို့ကိုလည်းလှုံ့ဆော်မယ်လို့သိရပါဗျ။အများပြည်သူစိုးရိမ်ပူပန်ပြီးကုန်စင်းနှုံးတွေကမောက်ကမမဖြစ်စေဖို့နေ့စဉ်လိုအပ်တဲ့ကုန်စင်းကုန်ကြောင်းနဲ့အသားငါးဆိုင်တွေကိုနေ့စဉ်မနက်9:00ကနေညနေ3:00အထိဖွင့်လှစ်ပေးမယ်လို့တာဝန်ရှိသူတွေကပြောပါဗျခင်ဗျာ။